ကျွန်တော်မှာ165ရက်လောက်စဉ်းစားပြီးတော့ရေးထားတဲ့ချင်းတစ်ပုတ်ရှိတယ်ဒီတစ်ချင်းလေးကျွန်တော်စူးစမ်းပြီးတော့ရေးထားတဲ့အဲ့ဒီချင်းလေးကိုကျွန်တော်ကိုယ်တိုင်ဆိုလည်းမဆိုဘူးဆိုလည်းမဆိုတတ်ဘူးတီးလည်းမတီးဘူးတီးလည်းမတီးတတ်ဘူးအဲ့တော့ကျွန်တော် AI ကိုတချင်းတစ်ပုတ်အစားဆုံးဖန်တီးခဲ့မှာဖြစ်ပါတယ်ကျွန်တော်တို့ browser မှာ Suno AI လို့ရိုက်လိုက်ရင်ဒီ website လေးကိုတွေ့ပါလိမ့်မယ်ကောင်းလေးပေါ့နော်ဒီ website လေးကိုအသုံးပြုပြီးတော့ကျွန်တော်ခုနရေးထားတဲ့တချင်းကိုကျွန်တော်ဖန်တီးကြည့်ပါမယ်ချင်းလုပ်ဖို့အတွက်ဒီမှာ make a sound ဒီ website မှာ training ဖြစ်နေတဲ့တချင်းတွေပေါ့နော်ဒါတွေကိုဒီမှာပြထားပေးတယ် AI website ကတော့များများကအကောင့်ဖွင့်ပြီးမှအသုံးပြုရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါလေးကိုအရင်ဆုံးအကောင့်ဖွင့်မယ်အကောင့်ဖွင့်ဖို့အတွက်ဒီအောက်မှာ sign up ဒီမှာသူကအကောင့်ဖွင့်ဖို့အတွက်ရွေးချယ်စရာ၃ခုရှိတယ်ကျွန်တော်တို့ Discord နဲ့ဖွင့်လို့ရမယ် Google နဲ့ဖွင့်လို့ရမယ်ဒါကတော့ Microsoft အကောင့်နဲ့လည်းဖွင့်လို့ရတယ်ကျွန်တော်တို့ Google နဲ့ပဲသွားမယ်ဒါဆိုရင်တော့သူကချင်းစားလို့ရပြီကျွန်တော်က free သုံးမှာဖြစ်တဲ့အတွက်သူက credit 50ပေးထားတယ်ပေါ့နော်ကျွန်တော်တို့ Gmail account တစ်ခုကို credit 50ပေးထားတယ်ကျွန်တော်ဝယ်သုံးမယ်ဆိုရင်ကျွန်တော်မှာ subscribe မှာကျွန်တော်က free မှာကျတော့ကျွန်တော်တို့50 credit ရှိမယ်ကျွန်တော်10ဘလို့လို့ရတယ်ဒီမှာရေးထားတယ်ဒါပေမဲ့ commercial အတွက်သုံးလို့မရဘူးကျွန်တော်တို့ဝယ်မယ်ဆိုရင်တော့ကျွန်တော်တစ်လကို$8ရှိမယ် pro plan မှာကျွန်တော်$8ရှိမယ်သူက2500 credit လာတိုင်းရမယ်ပေါ့နော်ကျွန်တော်900တချင်း900တော့ကျွန်တော်လုပ်လို့ရတယ်ကျွန်တော်က free ပဲသုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့မှာ create ကိုနှိပ်မယ်ချင်းကိုကျွန်တော်ဖန်တီးဖို့အတွက် custom မှုလည်းကျွန်တော် online မယ်ဒီနေရာမှာတော့ကိုရေးထားတဲ့ချင်းစာသားထည့်ပေးရမှာပေါ့နော်ကျွန်တော်165ရေးထားတဲ့ချင်းစာသားကျွန်တော်ထည့်လိုက်မယ် style music မှာကျတော့ကိုဖန်တီးစေခြင်းတဲ့ music အမျိုးအစားကိုရေးလိုက်မယ်ကိုကဘာတချင်း style ဖန်တီးရမှမသိဘူးဆိုရင်လည်းတယောက်က use random style ကိုနှိပ်လိုက်ဒီမှာသူက suggest လုပ်ပေးလိုက်မယ်ပေါ့နော်ဒါလေးနှိပ်ကြည့်တိုင်းအဲ့ဒီဟာကိုတစ်ခုကိုဖန်တီးလို့ရတယ်ပေါ့နော်ကျွန်တော် romantic K-pop လေးကျွန်တော်လုပ်ကြည့်တိုင်းတိုက်တွေကကျတော့ကျွန်တော်တချင်းနဲ့မရေးလိုက်ပါနော်ကျွန်တော် always လုပ်ပေးလိုက်မယ်အမြဲတမ်းဆိုရင်ဒီမှာအမြဲတမ်းဆိုရင်စာလေးစားတာဆို always ပေးလိုက်မယ်ပြီးရင်တော့ကျွန်တော်ဒီမှာ create ကိုနှိပ်လိုက်မယ်ဒါဆိုရင်တော့ AI ကနေပြီးတော့တချင်းတစ်ပုတ်ဖန်တီးနေပြီတချင်းတစ်ပုတ်ကိုသူကနှစ်ပုတ်ဖန်တီးပေးရလားမသိဘူးဒီမှာ version တစ်မျိုးလေးပေါ့နော်ကိုကြိုက်တဲ့ version သုံးလို့ရတယ်ဒီမှာနှစ်ပုတ်ကိုဒီတိုင်းနဲ့ဖန်တီးပေးနေပြီပထမဆုံးတချင်းတစ်ပုတ်နားထောင်ကြည့်မိုက်ရ내가 고연한 미래나 요즘 우리 뒤섞이면 또 내가 믿어봐 네가 미안 다시 그만 그렇게 부르짖잖아 내가 미안 ဒီယောက်က version လေးကပိုမိုက်တယ်နော်ဒီယောက်က version လေးကျွန်တော်ထောင်းလိုက်ဒီဗီဒီယိုလေးကတော့ကျွန်တော်နီးပညာ tutorial တစ်ခုအနေနဲ့ပဲကျွန်တော်ဖန်တီးတင်ဆက်ပေးတာဖြစ်ပါတယ်ရှိပြီးသားတချင်းစာသားတွေတခြားနာမည်ကြီးအဆိုတော်တွေတရေးဆရာတွေရဲ့တချင်းစာသားတွေကိုယူပြီးတော့မလုပ်ဖို့တော့ကျွန်တော်မေတ္တာရက်ခံနေပါတယ်내가